ဒီနေ့ဆက်လက်ပြီးတင်ဆက်ပေးခြင်းနဲ့သတင်းဆောင်ပါတစ်ပုဒ်ကတော့ကိုလာဆိုးကြီးရေးသားတဲ့တော်လန်ကြီးရဲ့အရွေးများဆိုတဲ့ဆောင်ပါတစ်ပုဒ်ပဲဖြစ်ပါတယ်။ဒဇယ်နှစ်ဆက်ကုန်ထိုးစစ်ကြီးဟာမြမပြည်မှာအာဏာရှင်စနစ်ဆုံးသက်သွားရေးအစပင်ဖြစ်ပါလို့လေ။အဆိုပါထိုးစစ်ကြီးကြောင့်အသစ်တစ်ဖန်အရှင်ကုန်ကောင်းလာတဲ့ပြည်သူတို့ရဲ့ခုခံတွန်းလှန်စစ်ကြောင့်စစ်တပ်ရဲ့ခေါင်းဆောင်မှုဟာမိတို့မြပြန်ပြီးကောင်းထောင်လာနိုင်တော့မှာမဟုတ်ဆိုဒီကူလဲကဘာကလက်ခံကြရပြီဖြစ်ပါတယ်ဒေါ်လာရင်းတက်ဖွဲ့များအတွက်လဲစိတ်သက်ရေးရာဘိုင်းမှာအပေါ်စီးမှရလာခဲ့ပါတယ်ဒဇယ်နှစ်ဆက်ကုန်စစ်စင်ရေးဟာတစ်ချိန်ကလွန်စွာထင်ရှားကြော်ကြားခဲ့တဲ့ BNN တို့ရဲ့နှစ်သက်ကူတက်ထိုးစစ်ကြီးနဲ့အလားတူတူတယ်လို့ပြောရရပါတယ်ယင်းထိုးစစ်ကြီးဟာစိုက်ကုန်ရှိအမေရိကန်တန်ယုံကိုတိုက်ခိုက်ခဲ့ခြင်းနဲ့စတင်ဖွင့်လှစ်ခဲ့ပြီးတောင်ပီယန်နန်တနိုင်ငံလုံးမြို့ရွာအနှံ့ကိုတပြိုင်တည်းတိုက်ခိုက်လာကြခြင်းဖြစ်ပါတယ်။သို့သော2029နဲ့မတူသည်ကတက်ထိုးစစ်ကြီးမှပါဝင်ရတဲ့ပျောက်ကြားတော်လှန်ရေးသမားများဟာထိုသို့ပုံစံမျိုးတိုက်ခိုက်နိုင်အောင်နှစ်သက်ကူပွဲတော်အတွက်တောပိုင်းမှဈေးရောင်းရန်ရောက်လာသူများလေသမားများပွဲတော်လာသူများအဖြစ်အယောင်ဆောင်ကကြိုတင်ကိုယောင်ဖျောက်ထားနိုင်ကြခြင်းဆိုတဲ့အချက်ပင်ဖြစ်ပါတယ်။စိုက်ကူမျိုးကြမသွားစေရန်အမေရိကန်တပ်မကြီး၅ခုကိုစစ်ကူခေါ်ကတလန်းဝင်တလန်းထွက်တိုက်ခိုက်ရတဲ့အထိအပြင်းထန်ဖြစ်ခဲ့ပါတယ်။အမေရိကန်မှာထို့သော BNN ပျောက်ကြားများတိုက်ခိုက်လာနိုင်အောင်မိသူတွင်တာဝန်ရှိသည်နည်းလို့မေးခွန်းများထုတ်လာကြသလိုမြန်မာတွင်လည်းခေါင်းဆောင်ဖြစ်သောမင်းအောင်လှိုင်ရယူနီဖောင်းချွတ်နှုတ်ထွက်ပေးဖို့အထိပင်၎င်းအားမစုံမနစ်ထောက်ခံကြသူများကကြေလောင်စွာတောင်းဆိုလာကြပါတယ်။မင်းအောင်လှိုင်ဟာယခုချိန်ထိအမျိုးသားညီညွတ်ရေးအစိုးရလက်အောက်ရှိကောလင်းမြို့အားတာလွန်အင်အားဖြင့်သိမ်းပိုက်နိုင်ခဲ့တော်လဲမြို့တစ်ခုလုံးအားဘာတစ်ခုမှမကြံအောင်ဖျက်ဆီးပစ်ပြီးမှသိမ်းပိုက်နိုင်ခဲ့တဲ့လောက်ရဟာမိတို့များအတိတ်ပဲရှိမိနေဟုဆိုက၎င်းတို့အချင်းချင်းမေးဝန်ထုတ်လာကြပါတယ်။လက်ရှိအနေအထားမှာတိုင်းငံတနိုင်ငံလုံးရှိမြို့ရွာများကိုသိမ်းပိုက်ထားနိုင်ရေးအတွက်မဟုတ်ဘဲမြို့အနေငယ်လောက်သာအမြဲတမ်းထိန်းချုပ်ထားခြင်းဖြင့်မြို့ကြီးများနဲ့ကျေးလက်ဒေသများတွင်မိမိတို့မိများထိအသာရနေပြီဆိုတာကိုတော်လိုင်းရေးအဖွဲ့များကထုတ်ဖော်ပြသနိုင်ခဲ့ပြီဖြစ်ပါတယ်။ရင်းရဲ့ရလက်ဖြင့်လူလူက၎င်းတို့အပေါ်အစိုးရဟူ၍မယူဆဘဲလက်နက်ကိုင်နိုင်ခြင်းနေကြတဲ့အဖွဲ့အဖြစ်ပြောင်းလဲမှတ်ယူလာကြပါတယ်။တက်တွင်းမှာလဲလူလူရဲ့ခါတိယွန်းရှာလာမှုနဲ့စစ်ပိုးရဲ့နှိဋ္ဌာယုံများခြောက်လန့်ခြင်းခံရပြီးစိတ်ဓာတ်များပြိုလဲကျဆင်းလာနေပါတယ်။နောက်ဆုံး၎င်းတို့ထွက်ပေါက်ရရေးအတွက်စည်းဆက်ဆွေးနွေးလာတဲ့အခါမှာလဲတော်လန်ကြီးမဟာမိတ်များဟာအသာစီးအနေထားရရှိလာမှာဖြစ်ပါတယ်။စစ်ကောင်စီရဲ့အကြမ်းဖက်စစ်တပ်ဟာနေရာနဲ့ဘုံကျဲတိုက်ခိုက်နေတော်လဲမြန်မာတိုင်းရင်းသားတို့ရဲ့အစင်လာခံယူချက်ဖြစ်တဲ့နိုင်မခံရှုံးမပေးစိတ်ဓာတ်ကိုမိတို့မြရိုက်ချိုးနိုင်ငယ်ခြင်းမရှိဘဲအချီးနှီးတာဖြစ်လာခဲ့ရပါတယ်။ထိုပုံစံမျိုးရည်ရှိလုတ်သွားဖို့ကလည်းမိတို့မြမဖြစ်နိုင်ပါဘူး။ထို့အတွက်ရှေ့တန်းရှိဗျူဟာမှုတက်မမှုများကလည်း၎င်းတို့ရန်သူကိုထိုးစစ်ဆင်ချေမှုန်းရမည်သူမဟုတ်ကလည်းတောင်းခံထားနိုင်ဖို့ကစင်အားများအကြီးကျယ်လိုအပ်လာနေပြီလို့တောင်းဆိုလာကြပါတယ်။ဤဒီကလည်းတဘာဝကြပါတယ်။၎င်းတို့အရင်နှိမ်သွားမယ်ဆိုကမင်းအောင်လှိုင်ရဲ့အမျက်တော်ရှခံရဖို့ရှိနေလို့ကြိုတင်ကာကွယ်ထားကြခြင်းလည်းဖြစ်ပါတယ်။တကယ်တမ်းမှာအရင်နှိမ်နေတဲ့စီရေးအခြေအနေကိုမိတို့မိဘုံပြောင်းပြန်လှန်ပြရမယ်ဆိုဒီက၎င်းတို့တွင်အဖြေမရှိပါဘူး။ထို့သို့တိုက်ရင်ခိုက်ရင်နဲ့တဖြည်းဖြည်းအနိုင်ရသွားလိမ့်မယ်လို့စိတ်ကူးဖြင့်ဖဲရိုက်နေတဲ့အဆင့်မှာသာရှိပါတယ်။မင်းအောင်လှိုင်ဖိုးကထို့သို့ပေးနိုင်စွမ်းမရှိရှိတဲ့အင်အားကိုလည်းဟိုနဲ့နဲ့ဒီနဲ့နဲ့နေရာနဲ့ဖြန့်ပူထားပါတယ်။အချိန်တွေကသူ့အတွက်လမ်းစုံလမ်းကွာရောက်လာပြီဖြစ်လို့နောက်ဆုံးမှာတော့ကြံရမရဖြစ်လာကစစ်မှုမထမ်းမနေရဥပဒေကိုပြန်ပြီးအသက်သွင်းလာရပါတယ်။စွန်စားမှုကြီးကိုပြုတ်လုလာရတဲ့အထိဖြစ်ခဲ့ပါတယ်။၎င်းပေါ်နှဲငယ်များကြံနေနိုင်သေးတဲ့ထောက်ခံမှုများလုံးဝဆုံးရှုံးသွားတဲ့အဖြစ်နဲ့ရင်ဆိုင်လာရနိုင်ပါတယ်။ရင်းရဲ့နောက်ဆက်တွဲထွက်ပေါ်လာတဲ့ရလကမိသူများမခံမနိုင်တော့လေသူ့အဖို့ကစွန်စားယုံမှတပါအခြားမရှိတော့ရေရီယာများများခြေနိုင်လင်းအစဉ်ပြေချောမွေ့နိုင်တယ်လို့စိတ်တင်းထားရပုံရှိပါတယ်။ယခုကရန်ကုန်နဲ့နေပြည်တော်များမှာစစ်မှု
ထမ်းရမယ့်စည်ရင်းများကို၎င်းတို့ရဲ့လက်ဝေကံများကကိုယ်တော်နဲ့ကိုထုတ်ပြန်ပြီးအစည်းအဝေးခေါ်ကာတွဲဝိုက်သောနည်းဖြင့်မိဘများထံမှငွေညှစ်လာကြပြီဖြစ်ပါလေ။ရွှေငွေများကိုပင်တင်းအတမစစ်ထဲတွင်းလာတဲ့အထိရုပ်ပြက်ဆင်းပြက်ဖြစ်လာနေပါလေ။စစ်တပ်မှ30ဘတ်ချက်များပြတ်တောက်လာမှုကြံ့ငွေတန်ဖိုးဒလဝေါ်ကျဆင်းလာခြင်းနဲ့နိုင်ငံတကာမှလက်နက်စည်းများအဆမတန်ကြီးမြင့်လာနေမှုများကြောင့်တလလျင်9000နှုန်းဝင်ရောက်လာမဲ့လူသစ်များအတွက်လက်နက်များလူတိုင်းတို့လိုတက်ဆင်ပေးဖို့ဆိုသည်ကမိတို့များမဖြစ်နိုင်ပါဘူး။ယုံကြည်စိတ်ချရခြင်းနဲ့မရှိလို့၎င်းတို့အားလုံးဟာပေါ်တာများလူသားတိုင်းများအဖြစ်သာအတုံးတော်ခံရဖို့ရှိနေပါလေ။စစ်ကောင်စီရဲ့အာရမစစ်သားစုဆောင်းမှုစန့်ကျင်တိုက်ဖျက်ရေးလက်မှတ်ရေးထိုးလှုပ်ရှားမှုပြုလုပ်ကာရရှိလက်မှတ်များကို UN အပါအဝင်နိုင်ငံတကာအဖွဲ့အစည်းများထံပေးပို့ကာအရေးယူနိုင်ရေးဆက်လက်ဆောင်ရွက်မယ်လို့ NUCC နဲ့ NLD ပါတီတို့ကမတ်လ14ရက်နေ့မှာပူတွဲထုတ်ပြန်ထားပါတယ်။ကရင်နီတော်လှန်ရေးမဟာမိတ်များကယခုအခါထိုင်းမြန်မာနယ်စပ်နီးရှိဖားဆောင်မြို့အားထပ်မံသိမ်းယူနိုင်ခဲ့ပြီဖြစ်ပါတယ်။တက္ကသိုလ်ဝန်ထမ်းဆောင်မေးဝါကိုနိုင်ငံ၌ကျင်းပနိုင်ခြင်းမရှိတော့တဲ့အပြင်နိုင်ငံတဝန်းမြို့နယ်ပေါင်း80နီးပါးအင်တာနက်ဒါမှမဟုတ်ဖုန်းလိုင်းတစ်ခုခုသို့မဟုတ်နှစ်ခုလုံးဖြတ်တောက်ပစ်ထားရတဲ့မင်းအောင်လှိုင်ဖို့သူရဲ့တမရဖြစ်ရေးရီမန်းချက်ဖြစ်တဲ့ရွေးကောက်ပွဲဆိုသည်ကဝေးစီထက်ဝေးလာနေပြီဖြစ်ပါတယ်။ထို့ပြင်တစ်ချိန်ကလွန်စွာဂုံယူဝင်ကြွားစရာဖြစ်ခဲ့တဲ့မြမတက်မတော်ဟာလူလူရဲ့ယွန်းရှာမုံတီခံရမှုနဲ့တူအရှရကွဲအကျိုးနှင်းနဲ့စိတ်တက်အင်အားများပြုကွဲပျက်စီးတောခဲ့ရခြင်းသာအဖတ်တင်ကြံခဲ့ပါတော့တယ်။ပြည်သူတို့ရဲ့ခုခံတွန်းလှန်စစ်မုတ်ချအောင်ရမယ်။